ကျွန်တော်အနေနဲ့တော့ AIDA ဝေဒနာတယ်ဗျာပြောရမယ်သူတို့က AIDA ယောဂအလောက်ကြီးမဟုတ်ပါဘူးသူရဲ့စိတ်ရအဓိကပဲသူရဲ့စိတ်ရငါ AIDA ဖြစ်နေပြီဆိုပြီးတော့သူစိတ်ရစိတ်ကြကြပါမယ်ဆိုရင်သူကလည်းပြည့်စုံသွားမှာနော် HMV လူနာတရားပေါ့နော်အဲသူခံစားပြီဆိုသူတို့မှခံစားချက်လို့ရှိမှာပဲသူတို့မှအသိငယ်မယ်အားငယ်နေမယ်ဒါရရတော့ဒါတို့ရဲ့ခံစားချက်ပေါ့ကျွန်မတို့ပတ်ဝန်းကျင်အနေနဲ့မြင်တာကဒါကတို့မှအပြစ်ရှိတယ်တို့ကိုတို့အပြစ်ရှိတယ်ဒါတွေကကျွန်မတို့အဲ့လိုမြင်မယ်လို့တော့မြင်တယ်ပေါ့နော်ကျွန်မတို့အနေနဲ့ကကျွန်မရေလောက်တာတယောက်အနေနဲ့ကဒါတွေကပြောမစွင်ဒါထူးဆန်းတဲ့ယောဂတော့မဟုတ်ဘူးပေါ့ပြောမစွင်ဟုတ်လားထူးဆန်းတဲ့ယောဂမဟုတ်ဒါဒီထက်အားမငယ်ရတော့ကျွန်မတို့ကတော့ပန့်ဖို့ကူညီမှုတော့အများကြီးလိုရတယ်ပေါ့ဖြစ်သေးဖြစ်ပြီးတဲ့လူရောမဖြစ်သေးတော့ဖြစ်ပြီးတဲ့လူရလဲနောက်ဆုံးကိုဘယ်လိုမှလုံးလို့မရတော့ရင်လဲတက်ဆိုင်နေတော့ DND ရဲ့ယောဂါကိုလုတ်ပေးနေတဲ့လူရောတက်ဆိုင်ရဲ့လူတွေအကူညီတော့ကိုဘယ်လိုနေရမလဲဘယ်လိုလုပ်ရမလဲဆိုတာတိုင်ပြင်မှာဆွေးနွေးမှာကိုနေထိုင်ဝဲလို့မဖြစ်သေးတဲ့လူလဲကြိုတင်ကောက်ွယ်ပေါ့ကိုဖြစ်စားဖြစ်နေပြီဆိုလဲဒီလိုစေဝါးတွေပေးတဲ့နေရာမှာသွားကိုဘယ်လိုလုပ်ရမလဲဘယ်လိုပြုပြင်ရမလဲဆိုတာမေးရမှာပေါ့AIDA ယောဂအလွန်ကြောက်စရာကောင်းပါတယ်။ဘာကြောင့်လဲဆိုတော့သူတို့ကတကယ်လို့ AIDA ယောဂဖြစ်ပြီဆိုလို့ရှိရင်လူတွေကအထင်သေးကြတယ်လေ။ဩဒီလူကမင်းမပြတ်ပဲယောက်ျားလေးဖြစ်လာ။ဩဒီလူကယောက်ျားမကောင်းနဲ့ယောက်ျားလေးပဲအမျိုးလေး။အဲဒါကြောင့်အရင်ကြောက်စရာကောင်းပါတယ်လို့ရင်။ဟာမဖြစ်သေးတဲ့သူတွေကိုဆိုရင်လည်းဒီ AIDA ဆိုတာကြောက်ဖို့အရင်ကပါတယ်။ဒါပေမဲ့လို့လည်းကြောက်ဖို့အရင်ကကောင်းဝင်မဲ့ယွန်းရှာအဲ့ဒီဖြစ်နေသူယွန်းစာနေဖို့မဟုတ်ပါဘူး။သူ့ကိုဖိမဖို့အတွက်ကူညီဖို့အတွက်ဒီ AI ကြီးညှိဆိုပြီးတော့ဖြစ်ပေါ်လာတယ်လို့ကျွန်တော်ထင်တယ်။ AI ဒီစတဲ့လူလုံးမြင်လဲဆိုသူတို့အရင်တော့ပေါ့နော်။အသိပညာဘူးသူတတွေကာကွယ်တဲ့နီလန်းနဲ့မတိခဲလို့လည်းဖြစ်နိုင်တယ်ပေါ့နော်။ဒါကျွန်မတွေ့ဘူးတဲ့သူတွေကြတော့လည်းအာဘယ်လိုမျိုးဆေးတွေပါတွေးတွေတွင်းရရင်ねပေါ့เนาะအဲအဲ့လိုမျိုးနဲ့အကြောင်းမလို့ကူးရတယ်လည်းရှိတာပေါ့เนาะဟောခဏ AI DS အကြောင်းကိုပြောတော့ပေါ့เนาะ AI DS အနေနဲ့ကျွန်တော်ပုံဝင်ချက်မှာလည်းကျွန်တော်တွေ့ကြုံပါတယ်အဲ့လိုတချို့လူအများကတော့ဒါမျိုးကိုဘယ်လိုလဲယွန်းချတယ်ပေါ့เนาะဆက်ဆုပ်တယ်ဖြစ်ချင်းလို့ဖြစ်သွားတာလားမဖြစ်ချင်းလို့ဖြစ်သွားတာလားမဖြစ်ချင်းပဲနဲ့ဖြစ်သွားတာလားဒါတော့အကြောင်းမှမသိပါဘူး